အခုကအကျဉ်းအားဖြစ်တော့ roughly ရတော့ yes no question နဲ့ direct question နဲ့အတိတ်ကိုအကျဉ်းအားဖြစ်တည်တာမှုန်ဝါးဝါးပဲရှိတယ်ဟုတ်မလဲတကယ် travel ဆိုတော့ conversation လုပ်ခြင်းပဲရတယ် conversation လုပ်ခြင်းပဲဆိုတော့ visit မှာက visit လို့ပဲဆရာကြောင့်တရားမိ တရားမိတော့နော် visit ခြေခံစင်ဝင်နေတဲ့ ခါရဖြစ်နေတယ်လည်း ထပ် ခြင်းပဲဆိုတော့ ခံရတဲ့ခုလောက်ပြီးပထမဆုံး ability လုပ်ကြည့်ရစို့ဘယ်လို how can you go how can you go to you know မင်းတည်လာတယ်ခဲ့ how can you draw down the vision me can alone အဲ့လိုတစ်ခုချင်းတစ်ခုချင်း လေ့ကျင့်ပါလားကော တော့ဆွေးနွေးဖို့ပိုင်တာပိုင်ခါ when can go to swimming pool I can go swimming pool at 8 o'clock when can you go to swimming pool I can go to swimming pool relax I want to relax and go to swimming pool. Have you finished your work? Have you ever been abroad? Have you been to one way how pula no malay ya pula sa chai thi usat thi have you ever like battery ta kan lai battery no pula atwe jung la so bi wa na so kwe have you ever been bin ya pula kwe have you ever work ba ma lo lu pula na da khu a ja da a di ni de na bo ai le khu bi wa na ni ya la so ta ta na de ha la bi lo ha sa ka long ni ya me pyo ni so ni ga ai ta ma di ha ya di dai ni pya pa အဲ့ခါကျရင်လက်ပြမှာပါဗျာဘစ်စနက်စကားကဝယ်ဒီဝတ်ဆိုရင်မြန်မာလိုဝယ်ယူဝတ်တကယ်ဘာရှိနေတယ်လဲပြောင်းစီဝိုင်းစတိုင်လေးဆိုတော့ဒီလိုလေးချိန်ဒီဟာလေးနည်းနည်းထက်ချိန်ချိန်ချိန်ရတယ်ပါဘာချိန်ရတယ်ပေါ့အဲ့ဒါလည်းဟိုင်းပဲလက်လေးတုံးပြအောင်စမ်းအဲ့တော့ဒီနေ့မှာ6ရက်ဟုတ်လားဟုတ်6ရက်လောက်ဆိုတော့တည်တယ်နော်ဒီစ6ရက်ဆိုတော့တည်တယ်ကျွန်တော်မတက်နိုင်ဘူးဆက်
See you next week. Bye bye.